Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာဥစ္စာကျွန်တော် add account ID fill ဖြစ်တဲ့ဥစ္စာဒီဘက်မှာ request တွေတင်လို့မရတဲ့ဥစ္စာဘယ်လိုဖြစ်သွားရမလဲဘယ်လို fix လုပ်ပြီးသွားရမလဲဆိုပြီးဒီနေ့ဒီဗီဒီယိုအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်အိမ်ဆုံးကျွန်တော်ပြပြပေးမှာလဲကျွန်တော် add account ကဘာကြောင့် ID fill ဖြစ်ရလဲဆိုလို့ရှိရင်ပထမ step အနေနဲ့ကျွန်တော် add account ကဒီနေ့မှာ register ဖြစ်တော့ခဲ့တဲ့ display ဖြစ်တော့ခဲ့တဲ့ဆိုရင်ကျွန်တော်ဒီဘက်မှာ request တွေတင်တဲ့ option နဲ့ပေါ်တယ်အဲ့ဒီ request တွေတင်တဲ့ခါမှာကျွန်တော်မသိနားမလည်နဲ့တခါတည်းနှိပ်ပြီးမှ request တွေတင်တဲ့ခါမှာကျွန်တော်တို့ account က ID fill ဖြစ်တော့ခဲ့တဲ့တချို့ဥစ္စာမှာဆိုရင် permanently register ဖြစ်တော့ခဲ့တဲ့အတွက်ကြောင့်မို့မသိနားမလည်နဲ့ကျွန်တော် request တွေတော့ပြီးတင်လို့မရပါဘူးတကယ်လို့ကျွန်တော် request တွေတင်မယ်ဆိုလို့ရှိရင်ကျွန်တော်ဒီနေ့မှာ request တွေတင်တဲ့ option နဲ့ပေါ်လို့ရှိရင်ကျွန်တော်ဒီမှာ request တွေမတင်ဘဲနဲ့အိမ်ဆုံးကျွန်တော် personal Facebook account ID တင်ရမယ်ဒီလိုအစိမ်းအဖြစ်တော့ခဲ့ပြီဆိုမှလည်းကျွန်တော်ဒီနေ့မှာ request တွေတော့ပြီးတင်ရပါဘူးကျွန်တော်ဒီနေ့မှာ ID တောင်းလို့ရှိရင်တော့ကျွန်တော်ဒီနေ့မှာမှတ်ပုံနေတဲ့ ID တင်ထားရဆိုလို့ရှိရင်အဲ့ဒါမှကျွန်တော်ဒီ add account ကိုတစ်ချက်လာပြီးမှကျွန်တော်ဒီနေ့မှာမှတ်ပုံနေတင်ရမယ်တကယ်လို့ကျွန်တော်တို့ဒီနေ့မှာမှတ်ပုံနေတဲ့ ID တင်ပြီးမှကျွန်တော် add account မှာကျွန်တော်ရင်မောင်းလန်စင်နဲ့ password ဆောင်တဲ့ ID တင်ပြီးတော့မယ်ဆိုရင်တော့ကျွန်တော်တို့ add account က ID fill ဖြစ်တော့ခင်ဗျဒါမှမဟုတ် permanently register ဖြစ်တော့ခဲ့တဲ့အတွက်ကြောင့်အဲ့ဒီ process ကိုပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးအခုလိုမျိုး ID fill ဖြစ်တော့ခဲ့ပြီး request တွေတင်လို့မရတော့ဆိုရင်တော့ဒီဥစ္စာပြန်မှ fix လုပ်လို့ရတယ်ဒါပေမဲ့အချိန်နည်းနည်းပေးရတဲ့အတွက်ကြောင့်ဒီဗီဒီယိုအားလုံးဘယ်လိုလုပ်ပြီးသွားရမယ်ဘယ်လို process သွားရမယ်ဆိုပြီးအားလုံးကျွန်တော်ပြပြပေးမယ် okay ဒီအထီတော့အားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်ဒီ ID fill ဖြစ်တဲ့ဥစ္စာကျွန်တော် request တွေတင်ဖို့အတွက်ကျွန်တော်ဒီကိုတစ်ချက်သွားလိုက်ပါမယ်ဒီ link ကိုကျွန်တော်တစ်ချက်ရောက်ပြီဆိုကျွန်တော်နည်းနည်းလေးအောက်ဆင်းလာပြီဆိုကျွန်တော်ဒီနေရာမှာအဲ့တော့ကျွန်တော်ဒီမှာ ID တခုထည့်ရပါကျွန်တော်ဒီနေရာ ID ထည့်မယ်ဆိုအိမ်ဆိုကျွန်တော်တစ်ချက်ရှင်းပြပေးမယ်ကျွန်တော်ဒီနေရာ map ပုံနဲ့တင်ထားဆိုရင်ကျွန်တော်ဒီနေရာမှာ map ပုံနဲ့တင်လို့ရမယ်တကယ်လို့ကျွန်တော်ဒီနေရာမှာရင်မောင်းလန်စနဲ့တင်ထားဆိုရင်ကျွန်တော်ဒီနေရာမှာရင်မောင်းလန်စနဲ့ sim to sim ကျွန်တော်တင်သွားမယ်အတွက်ကျွန်တော်အားလုံး complete setup လုပ်ထားတဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှတစ်ချက်နေပြီး okay ကျွန်တော်ဒီမှာပေါ့နော်တစ်ချက်ထည့်လိုက်မယ်Okay ကျွန်တော်ထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ် send ဆိုတာပို့ရင်ကျွန်တော်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီမှာဆိုရင် register လုပ်ရမယ့်အတွက်ကျွန်တော်ဒီ user ကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ကျွန်တော် deployment နဲ့ကျွန်တော် register လုပ်ပြီးသွားရမှာပေါ့နော် Okay ကျွန်တော်ဒီပုံစံပေါ်လာခဲ့ပြီဆိုရင်ကျွန်တော်ဒီပနာလေးမှာ get start လို့ရှိရဒါလေးကျွန်တော်တစ်ချက်နှိပ်ပြီးသွားရပါမယ်Okay အဲ့ဒီဥစ္စာကျွန်တော်တစ်ချက်နှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီ3ခုကိုကျွန်တော် setup လုပ်ပြီးသွားရမယ့်အတွက်ကျွန်တော်ဒီမှာပထမ step အနေနဲ့ register လုပ်ပြီးသွားမယ့်အတွက်ကျွန်တော် continue ဆိုတော့ကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ဒုတိယနေရာမှာကျွန်တော်ဒီ email သုံးလားဟုတ်ပါတယ်ကျွန်တော်သုံးတယ်ဆိုတဲ့အတွက်ကျွန်တော်ဒီ email တစ်ချက်ချိမှာ confirm email ဆိုပြီးကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်ကျွန်တော်ဒီနေရာမှာဆိုရင်ကျွန်တော် add က multi add လုပ်ပြီးသွားတဲ့ online marketing လုပ်ပြီးသွားတဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်ရွေးပြီးသွားမယ်တကယ်လို့ကျွန်တော်ဒီဥစ္စာရွေးသွားလိုက်ရတယ်ဒါပေမဲ့အလွယ်ကူဆုံးဖြစ်အောင်ကျွန်တော်ဒီဥစ္စာရွေးပြီးသွားမယ်ကျွန်တော် multi add သုံးတဲ့အတွက်ကျွန်တော်ပေါ့နော် complete register ကျွန်တော်တစ်ချက်နှိပ်မယ်Okay အားလုံးကျွန်တော်နှိပ်လို့ပြီးတော့ခဲ့ပြီကျွန်တော်ဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုရင်တော့ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် create app ကိုကျွန်တော်တစ်ချက်နှိပ်ပြီးသွားလိုက်ပါမယ်Okay ဒီပုံစံပေါ်လာခဲ့ပြီဆိုရင်ကျွန်တော်ဒီဥစ္စာကိုကြိုက်တာရွေးပြီးသွားလို့ရတယ်များသောအားဖြင့်ကျွန်တော်ဒီ business ကိုရွေးပြီးသွားပြီပါကျွန်တော်ဒီ custom ဒီ ADS banner running လုပ်ပြီးသွားတဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ရွေးပြီးသွားမယ်ဒါမှမဟုတ်ကျွန်တော်အခြားသော game နဲ့ပတ်သက်ပြီးဒါမှမဟုတ်အခြားသော platform တစ်ခုနဲ့သွားမယ်ဆိုရင်ရတယ်ဒါပေမဲ့ဒီဥစ္စာအကောင်းဆုံးဖြစ်တဲ့အတွက်ကျွန်တော်အပေါ်က business တစ်ချက်ရွေးပြီးမှအောက်တစ်ချက်သွားမယ် next တစ်ချက်သွားလိုက်ပါမယ်next တစ်ချက်သွားပြီဆိုကျွန်တော်ဒီမှာကို page နာမည်ပေးလို့ရတာပေါ့နော်ကျွန်တော်ဒီမှာဆိုရင်သူရဲ့ account တစ်ချက်ပြန်သွားမယ် Okay ကျွန်တော်ဒီနာမည်လေးတစ်ချက် copy ကူးလိုက်ပါမယ်ကျွန်တော်ဒီ account owner နဲ့ပြောတဲ့အခါမှာသူရဲ့နာမည်နဲ့ပဲအားလုံး save to save လုပ်ပေးပါပြောတဲ့အတွက်ကြောင့်မို့သူရဲ့နာမည်ကျွန်တော်တစ်ချက်ယူထည့်လိုက်တယ် Okay ကျွန်တော်ဒီနေ့အားလုံးပြီးတော့ခဲ့ပြီဆိုလို့ရှိရင် create app ဆိုကျွန်တော်တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ account ရဲ့ password ကျွန်တော်တစ်ချက်ထည့်လိုက်ပြီး submit ဆိုပြီးနေပြီးသွားလိုက်ပါပြီးရင်ကျွန်တော်ဒီမှာ save လုပ်လိုက်ပါမယ်Okay ကျွန်တော်ဒီမှာအားလုံးလုပ်ပြီးတော့ခဲ့ပြီကျွန်တော် app ID အားလုံး create လုပ်ပြီးတော့ခဲ့ကျွန်တော်နာမည်အားလုံးလုပ်ပြီးတော့ခဲ့ပြီဆိုရင်တော့အခုတည်းကနေတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီကနေ send ဆိုတာနေလိုက်ပါမယ်ခဏဆက်မှာ routine ဖြစ်နေပါတော့ Okay ကျွန်တော်ဒီမှာချက်ကြည့်မယ်ဆိုရင်တော့ from submit successfully ပေါ့နော်ကျွန်တော်ခုလည်းဆိုလုံးဝအောင်ပြီးသွားခဲ့ဆိုကျွန်တော်ဒီမှာတစ်ချက် open နေလိုက်ပါမယ်Okay နေ့လေးဆိုကျွန်တော်ဥစားဒီပုံစံပေါ်လာမယ်ဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီမှာ add ID တင်တဲ့ပုံစံဒီမှာ in review ဆိုပြီးတော့ဒီ in review ကတချို့ကိစ္စမှာဆိုလို့ရှိရင်တော့အခုကလည်း Facebook team က auto system နဲ့တော့တဲ့အတွက်ကြောင့်နည်းနည်းတော့ကြာတာပေါ့နော်နည်းနည်းကြာတာဆိုဒီတချို့ဥစားမှာဆို45ရက်ကြာတဲ့ဥစားရှိရတချို့ဥစားမှာနှစ်ပတ်နဲ့ရတဲ့မျိုးရှိရတချို့ဥစားတစ်ပတ်နဲ့ရတဲ့မျိုးရှိရများသောအားဖြင့်တော့ရက်ပေါင်း30ဒါမှမဟုတ်45နဲ့ရတဲ့ဥစားများတဲ့အတွက်ကြောင့်ဒီဥစားတစ်ချက်အချိန်စောင့်ကြည့်ပြီးတော့မယ်တကယ်လို့ဒီဥစား ID ဘာသာ confirm ဖြစ်တော့ခဲ့အားလုံး set ဖြစ်တော့ခဲ့ဆိုရင်ကျွန်တော်
ရဲ့ page ကျွန်တော် channel မှာ screenshot ရိုက်ပြီးမှကျွန်တော် live group အနေနဲ့ကျွန်တော်တင်ပြသွားမယ်တကယ်လို့ဒီ process ဘယ်လိုသွားရတာဘယ်လိုလုပ်ရအားလုံးအသေးစိတ် detail နဲ့ပတ်သက်ပြီးသိချင်တယ်ဆိုရင်ကျွန်တော်တို့ private group မှာတင်တဲ့ joining လုပ်ဖို့နိုင်ပါတယ်တင်တဲ့ကြီးက lifetime အတွက်မှာတောင်းပြဖြစ်ပါတယ်ကျွန်တော်တင်တဲ့ထက်မှာဆိုကျွန်တော်ဒီ page နဲ့ပတ်သက်ပြီး edit နဲ့ပတ်သက်ပြီး online marketing နဲ့ပတ်သက်ပြီး video edit နဲ့ပတ်သက်ပြီးကျွန်တော်ဒီ copy video copy တက်ပုံတွေ copy looking ဘယ်လို edit လုပ်ပြီးသွားရမလဲဆိုပြီးမှကျွန်တော်တို့ private group မှာကျွန်တော်တင်ကြားပေးထားပါတယ် video နဲ့အားလုံးအသေးစိတ်လုပ်မှာ request တွေတင်ရ link ပါညာဆိုလို့ရှိရင်ကျွန်တော် private group video ရဲ့ထိတ်နားလေးမှာကျွန်တော်အားလုံး description မှာချထားပေးတဲ့အတွက်ကျွန်တော်အရန်ကိုလွယ်ကူပါတယ်တကယ်လို့တင်တဲ့မှန်တဲ့ touch နဲ့ဆိုရင်တော့တင်တဲ့ကြီးက live time အတွက်တောင်းချက်ဖြစ်ပါတယ် okay ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်